ဟုတ်ကျမနာမည်ရှီမာရန်သားပါရှင်မန်လေးရပါအာဒါဒီကိစ္စဆက်ပြီးဖြစ်ပေါ်လာတာတော့ကျမဒါလွန်ခဲ့တဲ့တနည်းကျော်လောက်ကဝယ်ခဲ့တဲ့ပစ္စည်းကိုအာတနည်းရပါတော့ဆိုင်တဆိုင်မှာသွားပြီးတော့ကြီးစိလိုက်တဲ့အခါမှာမှစင်ကဒါပြုတ်ထွက်လာပြီးတော့မှအာဆက်ဖြစ်တာပေါ့နော်ဟုတ်ဟုတ်အဲ့ဒါမှဒါပြုတ်လာတဲ့တလုံးတီတော့အာသွားစစ်လိုက်တဲ့အခါမှာပေါ့နော်လုံးဝကိုကျွမ်းကျင်တဲ့နှစ်30ကျော်အာဟိုပါတော့နှစ်30ကျော်တတန်းရင်ကြီးဖြစ်တဲ့လက်မှာသွားစစ်တော့ခါကျတော့ပြုတ်ဘသူမားတယ်မှန်တယ်ဆိုတာတော့ကျွန်မမသိပါဘူးရှင်ဟုတ်ပြုတ်သွားတဲ့တလုံးတီတော့လုံးဝစိတ်အတူကျန်တဲ့စိန်နေတီတော့စိန်ကဲတို့အလားတရံတူတော့လို့ပဲပြောတယ်ရှင်ကျမကိုဒါပေမဲ့အဲ့လိုပြောတော့ကျမအဲ့လားပြောတာကိုမလို့ချင်ဘူးကျမကိုလုံးဝစစ်ပါတယ်ဆိုတဲ့ certificate ကိုပဲကျမကိုထုတ်ပေးပါဆိုတော့ तू ကလုံးဝထုတ်မပေးဘဲနဲ့ကျမကိုအလားတရံတော့တူတယ်ညီမလေးဆိုပြီးတော့ပဲလက်တွေကကျမကိုပြန်ပေးလိုက်တာပါရှင်အဲ့ဒီဟန်ချိန်ကိုဟုတ်ကဲ့အဲ့ဒီကနေစာရေးဖြစ်လာတာပါကျမ complaint တက်ခဲ့စင်မှာဒါ manager လို့ခေါ်တဲ့လူပြောက်ကိုကျမဖုန်းဆက်လိုက်တော့သူကကျမကိုပြောတယ်ကျမတယောက်ထဲရပဲပြဿနာဖြစ်နေတာကျမအနေနဲ့ပြောချင်တာလည်းပေါ့နော်ဟိုဘသူကဒါအမြဲတမ်းတင်းရချီဝယ်နေတဲ့ VIP customer ပေါ့အစစ်စေးပေးဝယ်ပြီးတော့ဘသူကဟိုပြဿနာရှာနေမှာလည်းပေါ့နော်အလကားနေတော့ဘသူမှပြဿနာမရှာပါဘူးရှင်သူတို့ဘက်ကလည်းဒါကျမကိုရောင်းခဲ့စဉ်တော့ certificate ပေးတယ်လို့မီဒီယာမှာဖြေသွားတယ်ဒါပေမဲ့ကျမတီးတဲ့ certificate ဆိုတာလေဟိုကောနော်ဒါလီဂယ်ဖြစ်တဲ့ certificate ပါဒါကိုဒါ certificate လို့ခေါ်ပါတယ် certificate တစ်ခုမှာဘာပါမလဲဆိုလို့ရှိရင်ဒီလိုအာပညာရှိပညာရှင်တယောက်ရဲ့အာဘွဲတွေပါမယ်လက်မှတ်တွေပါမယ်ပြီးတော့ဒါသူ့ရဲ့ဒါ details အသေးစိတ်လေးပါမယ်ဒါဟုတ်တာ certificate လို့ခေါ်ပါတယ်သူတို့ကျမကိုအမြဲတမ်းရောင်းပေးလိုက်တိုင်းပေးလိုက်တဲ့ certificate ဆိုတဲ့သူတို့တုံးတုံးသွားတဲ့ဟာဒီစာရွက်တစ်ခုသာဖြစ်ပါတယ် A4 စာရွက်တစ်ခုသာဖြစ်ပါတယ်အဲ့ဒီ A4 စာရွက်မှာသူ့ရဲ့ဒါဓာတ်ပုံပါမယ်အာစိန် correct chain တွေပါမယ်ဆိုတော့ဟိုသူ့ရဲ့ဒီခေါင်းစဉ်နဲ့ဆိုင်နံပါတ်ခေါင်းစဉ်နဲ့ natural diamond လို့ရေးပေးလိုက်တာဒီ certificate လို့ခေါ်တာမဟုတ်ပါဘူးရှင်။သူကကျမကိုမီဒီယာတွေမှာတက်တက်ပြီးတော့နေစဉ်နေတိုင်းဖြေရွာတယ်။သူ့ကို certificate ထုတ်ပေးရတဲ့ဒါနဲ့ဆိုရဲဟာဒီကေဖြစ်တဲ့ certificate ဆိုတာဒါကိုပဲပြောတာပါရှင်။ဟုတ်။ကျမကို A4 စာရွက်ပေးရပေးလိုက်တာ certificate လို့မခေါ်ဘူးရှင်။ဟုတ်။ဟုတ်။ဟို customer ကိုပြန်ပြီးတော့တရားစွဲတာဆိုတော့ဂုဏ်ယူပါတယ်။ဝမ်းသာပါတယ်။ရပါရဲ့ကိစ္စမရှိပါဘူးကျမရန်နာရန်ချစ်တဲ့လူပါရန်နာချစ်လို့ရန်နာကိုစူဆောင်းတယ်ဆိုတော့ရန်နာချစ်တဲ့လူကိုပဲ तू ကတရားစွဲထားတယ်ကျမကပဲအတူကိုကြိုကပ်ထားတယ်ဒီရောဘာဒီရောဆိုတော့ထားပါကျမတို့ဗုဒ္ဓဘာသာတွေလေကံကိုယုံကြည်ရယ်ဆိုတော့အဲ့ဒီကံကပဲသူ့ပြန်ပြီးတော့အကျိုးပေးသွားမှာပါပစ္စည်းရ2021နောက်ကနေပြီးတော့မှစပြီးအားပေးခဲ့ရပါသူကကျမကိုဒါသူတို့လည်းအချိန်မြင့်မရှိတဲ့ကုမ္ပဏီတသေးလေးမဟုတ်ဘူးပေါ့နော်23နှစ်ဒါကာလရှိပြီလို့ပြောတယ်သို့တော့ကျမသူ့ကိုတည်တာ2021ကမှစတည်ရရှင်သူ့ကိုတည်တာ3နှစ်ရှိပါပြီသူ့ကိုစတည်တည်ခြင်းမှာပဲဟိုဖြစ်ခဲ့ရပါဆိုတော့လွန်ခဲ့တဲ့အနှစ်20ကတော့ကျမမတည်ဘူးရှင်ဟုတ်ဒါဟိုပေါ့နော်လူတွေအကုန်လုံးမေးကြတယ်ပထမတစ်ခါကျေတနာဖြစ်ပြီးတာတောင်မှဘာကြောင့်ထောက်ဝယ်ရလဲလုံးဝမဟုတ်ပါဘူးလွန်ခဲ့တဲ့တစ်နှစ်ခွဲတုန်းကပဲကျမအတူတူဝယ်ခဲ့တဲ့ပစ္စည်းတွေဖြစ်တဲ့အတွက်ဒါနောက်ထပ်တစ်နှစ်ကျော်ကြာမှဒီဟန်ချိန်ကထပ်ပြီးဖြစ်တာပါဟုတ်ကဲ့ထောက်ဝယ်ခြင်းထပ်ပြီးတော့အာဆက်သွယ်ခြင်းကျမမရှိဘူးဒါပေမဲ့ဒီပြဿနာဖြစ်ပြီးဂျားထဲမှာတောင်မှသူတို့ကျမကိုဖုန်းတွေဆက်ပြီးပွဲတွေဖိတ်တာတွေပါတယ်တောင်မှရှိပါတယ်ရှင်ကျမလုံးဝမသွားခဲ့ပါဘူးဟုတ်သူတို့တရားဆွဲထားတော့ကျွန်မမနေရပဲစားတည်တာပါကြတော့ကျွန်မဒါအဲ့တော့85သိန်းနဲ့ဆွဲသီးပါအဲ့ဒီ85သိန်းနဲ့ဆွဲသီးမှကျွန်မဖြစ်တော့လိုင်းမော်တင်လိုက်တော့သူကဒါကြိတ်ယော်ခဲ့ပါတယ်ရှင်လိုင်းမော်တင်လိုက်ချင်းမှပဲပြန်ဖြတ်ပေးယော်ပေးမယ်ဆိုလို့ကျွန်မတင်လိုက်တယ်အခုတစ်ခါဖြစ်တဲ့အခါမှာသူကဒါသူတို့တိတ်ခါကိုဆယ်ကျင်လို့66ကာကြီးနဲ့ဆွဲတယ်လို့ကျွန်မယူဆပါတယ်ဟန်ချိန်မှာကျတော့300ကျော်ဟန်ချိန်ဖြစ်တဲ့အတွက်ဟိုဒါသူတို့ဘက်ကနေပြီးတော့နှစ်ဆယော်တာကိုလည်းညီမမလိုချင်ပါဘူးဆိုတော့ဒါကျွန်မကတ်စတမာကိုစင်ကော်နဲ့အတူပြန်ကတ်ထားတာတွေရောဟို
ကျမအနောက်ကလဝက်မဲကြီးရှိတယ်ရီရောသူ့ဒါမီဒီယာတေးတေးလေးတွေကနေကျမပတ်စံပေးပြီးခိုင်းတာပါရီရောဆိုတော့တင်ခိုင်းတာပါရီရောဆိုတော့လုံးဝအသေးပဲမရှိဘူးလို့ကျမထင်ပါတယ်အရှိမလဲဒါကျမကို85သိန်းတန်ပစ္စည်းမှကျိတ်ရော်ခဲ့တယ်ကျမလဲဒါအရှိရအတိုင်းပဲကျမလိုင်းမော့ပြန်တင်လိုက်တဲ့အခါမှာမဟိုဒါငွေကြီးกว่าဟာနေတော့ရာပိုင်းกว่าဟာနေတော့ခါကြတော့ဒါသူတို့ဘက်ကနေပြီးတော့ဟိုကျမတို့ဒါတရားဆွဲချလိုက်တာပေါ့နော်60ကျောက်ကကြီးနဲ့ဆွဲချလိုက်တာဒါပေမဲ့ကျမစီမှာလည်းအရှိမသူတို့အမားတခုရှိခဲ့ပြီးသားဖြစ်တဲ့ဒီတက်သေးတွေကျမဖုန်းထဲမှာရှိတဲ့အတွက်ကျမဒါသက်ဆိုင်ရာကိုအကုန်လုံးအနံပြီးတော့ဟိုကျမလည်းတရားဥပဒေပေါင်းနေရပဲပြန်လည်းဖြည့်ရှင်းသွားမှာပဲအေးဟို online ကနေရောက်လာတဲ့ပစ္စည်းကအဲ့ဒီစိန်နဲ့သူ့ရဲ့ A4 စာရွက်ကမှာပါတဲ့စိန်ကကျမစိန်ချစ်လို့တော့ဝယ်တယ်ဆိုတော့ဟိုအဲ့ဒါကအတုလားအစ်စ်လားကျမမသိဘူးကျမသူ့ကိုယုံကြည်မှုတစ်ခုပြန်လဲလိုချင်လို့ပြန်လဲဖြည့်ရှင်းခိုင်းတဲ့အခါမှာသူကကျမကိုတရားစွဲထားပါတယ်ဟုတ်